ဒီလိုကောင်စီလျှက်စင်မီပြဝရရေးအတွက်ဒီဆောင်နေတဲ့ပေါင်းလုံးမြေထပ်ပိုင်းအထပ်ပေါင်းလုံးဆယ်ကြောင့်ခြေရွာ23ရွာကထောင်တဲ့ချီတဲ့ဒေသခံတွေခက်ခဲတွေဖြစ်နေတယ်လို့ပြောဆိုပါရယ်ပေါင်းလုံးဆယ်စီမံကိန်းကြောင့်ပြောင်းရွှေ့ခံခဲ့ရတဲ့နေအိမ်တွေလေယာဉ်မြေတွေအတွက်ဆိုးရွားကဆယ်သိန်းနဲ့၅တောင်းနေနာချေထုတ်ပေးခဲ့ပေမဲ့အဲ့ဒီနေနာချေတွေကိုအာဏာပိုင်တွေကလွဲသုံးစား
ရဲအစားအောင်ပါရီစားထုတ်ပေးမယ်လားတို့ကလဲစားအောင်အဲဒီပြည်လဲအောင်စားထုတ်ပေးဖို့နောင်ဒီပါဂျီဂျီဆိုလဲမရသေးတဲ့ရွာတွေကြီးရအောင်အဲဒီအနေနဲ့လုပ်ပေးဖို့အတွက်ကိုဒီဆိုရအနေနဲ့တိုင်လုပ်ပေးမယ်ဆိုရင်ကျွန်တော်တို့အတွက်တော့ဒီတိတိလောက်တော့အဆင်ပြေနိုင်မယ်လို့ထင်တယ်တောင်ယာကိုသာအပြုတ်နေရတဲ့ဒေသခံတွေအနေနဲ့လေယာဉ်မြေတွေအစားထိုးပြန်မရနိုင်တာမို့နင့်နာချင်းရနိုင်မှသာအဆင်ပြေမယ်လို့ပြောဆိုခဲ့ပါတယ်။သူတို့ပေးထားတဲ့ရောချင်းငွေတွေကအနည်းငယ်တက်တာရတာလည်းဖြစ်တယ်ပါ။အစားအလောက်တွေလည်းတစ်နှစ်ပေါ့သူတို့ပေးထားတဲ့ငွေတွေကတစ်နှစ်ပေါ့။ဒါတော့မရှိတော့တဲ့ဒီထက်ကထုတ်ကြရအောင်။အေးဘိုးစင်ပေါင်းစားတော့ထားတဲ့ရှင်ကိုဒီခုရောက်ချာကြောင်းထားအဲ့လိုလေးတွေပဲလဲရတယ်။အတိတ်တည်းကလည်းတော့မပြေဘူး။နောက်မဆိုဒီချက်ဆုံးမှာလေအစားတင်မှာပြောလို့ပေါ့။ကလေးတွေကဘဝဖြစ်အောင်မိမရဲ့အဆင်ပြေဖြစ်မယ်။အဆန်ရှိတဲ့လူကဖြစ်ကြအောင်မရှိစင်ရတာလေသူတို့ပေးရမယ်ဆောက်ရမယ်။အိမ်ကိုလည်းမလုံးချုံဘူး။အိမ်ကိုတွေကိုပြန်ပြီးတော့ပြုပြင်ပေးဖို့တိရှိပေးဖို့ထောက်ပံ့ပေးဖို့တောင်းလို့ရပါတယ်။ပေါင်းလုံးဒေသအတွင်းတွေ့ကြုံနေရတဲ့ခက်ခဲတွေဖြေရှင်းပေးဖို့သဘာဝပတ်ဝန်းကျင်နဲ့ရိုးရာဓလေ့တွေကိုထည့်သွင်းစဉ်းစားပေးဖို့ဒေသခံ၅ဦးကရန်ကုန်မြို့မှာမီဒီယာတွေနဲ့တွေ့ဆုံခဲ့ပါတယ်။တေဦးအစိုးရရဲ့ချင်းငွေနဲ့ဒီထက်ပေါင်းလုံးစီမံကိန်းကိုတည်ဆောက်နေတာဖြစ်ပါတယ်။